တတော်ဗီဒီယိုတွေကိုအင်တာနက်မလိုပဲနဲ့ဖေးကြည့်လို့ရရင်လည်းတည်ကြည့်ရတာမသိသေးရင်ကျွန်တော်ပြပေးမယ်ပထမဆုံးတတော်တွေဝင်တတော်ဝင် profile ဘက်ကိုသွားပြီးတော့ဒီဘေးနားမိညောင်းဆောင်နဲ့ဝင်ပြီးသွားရင်အောက်ဆုံးက setting နဲ့ဝင်လိုက်ပါဝင်လိုက်တဲ့အခါမှာကျွန်တော်ဒီနည်းနည်းလေးဆွဲလိုက်ပြီဆိုရင်ဒီမှာ offline ဗီဒီယိုတွေရှိပါတယ်အဲ့ offline ဗီဒီယိုတွေဝင်ဝိဝိုင်းကျွန်တော်ဒီမှာတော့ဗီဒီယိုတွေကိုကျွန်တော်အင်တာနက်ရအောင်မှာဘယ်နှပုတ်ထောင်းနေလဲ50လေးရမယ်100လေးရမယ်အများဆုံး200လေးရတယ်။ဒါကျွန်တော်က200ထောင်းနိုင်မယ်။အမှဒေါင်းလုဒ်လုပ်နေပါပြီ။ဒေါင်းလုဒ်လုပ်ပြီးတော့ပြည့်သွားပြီဆိုတာနဲ့ကျွန်တော်တို့ကအင်တာနက်ပိတ်ပြီးတော့ကြည့်လို့ရပြီ။ကျွန်တော်ပြပြပေးမယ်ဗျ။ကျွန်တော်ခုနကဗီဒီယိုအပုတ်200ကိုကျွန်တော်တောင်းပြီးသွားပြီ။အခုကျွန်တော်အင်တာနက်တွေအကုန်ပိတ်ထားရနော်။ဘောအင်တာနက်တွေအကုန်ပိတ်ထားပြီကျွန်တော်တက်တော်တယ်ဝင်ပါမယ်။ profile နဲ့ပြန်သွား။ဒါဝင် setting နဲ့ပါနော်။ဒီကျွန်တော်ဒီမှာ offline ဗီဒီယိုတွေကိုသွားလိုက်ပါ။ဟုတ်ဆိုတော့ကျွန်တော်ဒီမှာ internet လိုပါဦးဒီမှာ offline video ဆိုပြီးတော့ပေါ်ပါတယ်။ဆောက်ဆောက်ကြည့်လို့ရပါပြီ။ဒါကျွန်တော်ထောင်းထားတဲ့ offline video အပုံ200ပါ။ဟုတ်ပါပြီ။အခုကျွန်တော်ပြပတ်ထားတဲ့နီးလန်းလေးနဲ့ TikTok က video တွေကိုကျွန်တော်တို့ free ကြည့်လို့ရမှာဖြစ်ပါတယ်ဗျ။ကဲအခုလို့အသုံးဝင်မဲ့ဖုန်းနဲ့ပတ်သက်တဲ့တက်ဆန်ချွေလေးတွေကိုအမြဲတမ်းတက်ဆန်ပြပါမယ်။ကျွန်တော် channel follow မမေ့နဲ့နော်။အားလုံးကျေးဇူးပါ။